တကယ်ပြည်သူတို့အတွက်ကောင်းတဲ့သတင်းတွေကိုအကျိုးရှိတဲ့သတင်းတွေမှာမိုးလေဝသနဲ့ပတ်သက်တာတကယ်ဖြစ်ပျက်နေတဲ့နိုင်ငံရေးပိုင်းနဲ့ပတ်သက်တာအဲ့ဒါတွေကိုတကယ်ပြည်သူတွေအဆင်မပြေတဲ့သတင်းဌာနတွေရှိရယ်အလုံးမမဝဲတဲ့ celebrity တွေမှာမှဟိုထားပါတော့ဘာသာရေးကိုညံတိုက်ပေးနေတဲ့သတင်းဌာနတွေ celebrity အချင်းချင်းမဟုတ်ဖ ೇನೆ ဒီသူတို့အကွဲအပြဲတို့ဒီက gossip ပေါ်မှာဥတည်ထားတဲ့သတင်းဌာနတွေရှိရယ်ဘာပဲရအောင်စိတ်ဝင်စားပြီး follow လုပ်ထားမှာလဲအဲ့ဒီ gossip တွေကိုစိတ်ဝင်စားပြီးပဲ follow လုပ်နေမှာဆိုရင်တော့ကို social media သုံးနေရတွေကဟိုဘယ်လိုလဲဒေါသတွေပဲပို့ထွက်လာမယ်ကိုတို့အကျိုးမရှိရဘဲပုံများလာမယ်ကိုဝင်ဆဲရတွေပဲဖတ်တင်လာမယ်ဆိုတော့ရုပ်တွေလည်းယင်လာမယ်အကျိုးမြတ်ကလည်းဘာမှမရှိဘူးဆိုတော့ကိုရတွေမှလို့ follow လုပ်မယ်ပေါ့နော်2023ခုနှစ် Miss Myanmar International တယောက်ဖြစ်တဲ့အလားမယ်ဂုံကြီးအေကျော်ဟာ Internet လူမှုကွန်ရက်ဆာမျက်နှာတွေအသုံးပြုပေမဲ့အကျိုးရှိရှိအသုံးချတယ်လို့ပြောပါတယ် Facebook အသုံးပြုတဲ့သူပရိသတ်တွေအနေနဲ့လည်းတင်းပြင်းတွေနောက်ကိုမလိုက်ပဲအမှန်တကယ်အကျိုးရှိစေမဲ့သတင်းတွေကိုဖတ်ရှုဖို့ဂုံကြီးအေကျော်ကအကြံပြုခဲ့ပါတယ်စိတ်ဝင်စားလို့တခါလေးကိုစိတ်ဝင်စားတဲ့အမှုပညာရှင်တွေရဲ့အတင်းဖြစ်မဲ့ဖြစ်ဖြစ်အကောင့်ဆိုပဲဖြစ်ဖြစ်သိကြလို့ follow လုပ်ထားရဆိုလို့ရှိရင်အမှုပညာရှင်တို့ direct follow လုပ်ထားလို့ရတယ်။သတင်းထဏာနေနေလေးကို follow လုပ်ထားလို့ရတယ်။ Sniffers က15ရောက်လောက်ထိ10ရောက်ကျော်15ရောက်လောက်ထိပေးထားတဲ့အချိန်မှာကိုယ့်ရဲ့15ရောက်10ခုကျော်တော့ Sniffers တွေကအဲ့ ID ဖြစ်နေပို့တော့မလိုဘူးဆိုတော့ကိုယ့်အကျိုးမြတ်ရှိစေမယ့်အရာတွေတချို့လည်းကိုယ် Sniffers လုပ်ထားစေခြင်းနဲ့နိုင်ငံရေးနဲ့သတင်းထဏာဆိုလို့ရှိရင်ကိုတို့မသိမဖြစ်သိကိုသိစေတဲ့အကြောင်းအရာတွေဆိုတော့တချို့နိုင်ငံရေး page တစ်ခုနဲ့ page တချို့နဲ့ဥမာနိုင်ငံတော်သတင်းဒီနဲ့သတင်းထဏာတွေထုတ်ပြန်ပေးတဲ့သတင်းထဏာတွေပြီးတော့ကြတော့ဟိုဒီလွတ်တော်အမတ်တေးနိုင်ငံတော်အကြီးအကဲရဲ့ page တွေကိုပိုင် page တွေကို follow လုပ်ထားမယ်ပြီးတော့သတင်းဌာနအချို့ကို follow လုပ်ထားမယ်ပြီးတော့ဟာကြနိုင်နိုင်စနေတို့ဒေါက်တာဖြိုးတီဟာတို့ page တွေကိုပို့ရတဲ့တကယ်အကျိုးစီမဲ့စာတွေပုံမှန်ရင်းနေတဲ့ page တို့ CFS လုပ်ထားမယ်ဆိုလို့ရှိရင်တော်တော်လုံလောက်နေပြီအဲ့ဒီထဲမှာကျန်တဲ့ပူရာလေးတွေကိုကိုတကယ်စိတ်ဝင်စားတဲ့ square crush တို့နောက်မှ celebrity တို့ရဲ့ gossip တွေကို CFS လုပ်မယ်ဆိုလို့ရှိရင်တော့ Facebook သုံးရတာသတင်းအစုံနဲ့ရရှိမယ်ကိုကိုရိုင်းတို့လည်းအကျိုးရှိလာမယ်ဆိုလို့ရှိရင် social media သုံးရတာအကျိုးရှိနေတယ်လို့ကိုယ်ယူချင်ပါတယ်Hey, page, Steve, I'm going to page. I'm going to go to the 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 page.